cái đi khá lấy làm mấy tình hình nào đó Microsoft PowerPoint 2016 thêm mà SmartArt trong về phía bảo đấy cái đi này mà slide khuอยู่ท่าไหร่ရှိတာပေါ့နော် slide อยู่တာလည်းလွယ်ပါတယ် new slide ကိုနှိပ်လိုက်တယ်section ကတော့နာမည်ပေးထားတာတွေကတော့ကျွန်တော်တို့အရင်သင်ခန်းစာတွေလေးတွေမှာလည်းပြပြထားပြီးဖြစ်ပါတယ်အရင်ဆုံးသင်ခန်းစာတွေကိုလေ့လာပြီးမှဒီသင်ခန်းစာလေးတွေကိုတဆင်းရှင်းတော့တာတော့ပို့ပြီးတော့ပြည့်စုံတာပေါ့နော်သင်ခန်းစာတွေကိုကြော်သွားပြီးတော့ကိုကြည့်ရှင်တဲ့သင်ခန်းစာလေးတွေကိုကြည့်မယ်ဆိုရင်တော့တချို့အရာတွေကလွတ်တော့တတ်တာပေါ့နော်နားမလည်တာတွေဖြစ်တတ်တယ်အဲ့ဒါကြောင့်မလို့အခြေခံကနေစာကြည့်ပထမနံပါတ်1 slide ကနေစပြီးတော့လေ့လာခဲ့မယ်ဆိုရင်တော့ဒီနံပါတ်18 slide ထိရောက်လာပြီပေါ့နော်18နေရာမှာတော့ SmartArt ဖြစ်ပါတယ်နော် SmartArt လုံးမှာဖြစ်တဲ့အတွက် insert ကိုတော့ပါမယ် insert နေပြီးတော့ SmartArt ဆိုပြီးတော့ရှိပါတယ် SmartArt ဆိုတဲ့နေရာမှာမိမိတို့ကြနှစ်သက်တဲ့ SmartArt style လေးတွေကိုလည်းရွေးပေးလို့ရပါတယ်ပုံစံမျိုးစုံရှိပါတယ်မိမိတို့နဲ့ဒီအားလေးကပို့ပြီးတော့တင်းတော်မလဲပေါ့နော်တင်းတော်တဲ့ SmartArt တွေကိုရွေးချယ်ပြီးတော့အသုံးပြုနိုင်ပါတယ်ကဲဒီနေရာလေးမှာကျွန်တော်ကဒီ SmartArt ကိုပဲယူလိုက်ပါမယ်ကဲသူ့ရောလို့သလိုအကြီးသေးလေးလုပ်လို့ရပါတယ်ရွှေထားရှင်နေဆိုတော့ဒီတိုင်းရွှေထားလို့ရတာပေါ့နော်ကဲပြီးရင်ဒီနေရာမှာမိမိတို့ကြိုက်တဲ့စာကိုရေးလို့ရပါတယ် dustbin ဆိုတာရှိပါတယ် dustbin လေးကိုနှိပ်လိုက်ပါ dustbin နှိပ်လိုက်ပြီးတော့ဒီနေရာမှာကြိုက်တဲ့ဟာလေးရေးပါဒီနေရာမှာကျတော့ MD managing director ဖြစ်နေ MD ပေါ့နော် MD assistant HR ရှိမှာနောက်ထပ်တစ်ခုဒီနေရာမှာကျတော့ assistant HR manager နော်ဒီနေရာမှာ HR manager ပြီးတော့ဒီနေရာမှာ assistant manager ပေါ့နော် assistant assistant manager နော် assistant manager ဆိုပြီးတော့ရှိမယ် assistant manager MAGR manager assistant manager ပြီးတော့ဒီဘက်မှာကြတော့နောက်ထပ်တစ်ခုကCA ရှိမှာပေါ့နော် CLARK plus CA ရှိမယ်ဒီဘက်မှာကြတော့ workers လေးရှိမယ် WORK ARS workers ရှိမယ်နော် MD managing director ရှိမယ် HRM ဆိုတာHR manager ရှိမယ် assistant HR manager assistant HR manager ရှိမယ်ပြီးတော့သူရဲ့အောက်မှာ CA တွေရှိမယ်ပြီးတော့ CA အောက်မှာကျတော့အလုပ်သမားလေးတွေရှိနော်ကဲအဲ့လိုမျိုးတွေ SmartArt တွေဖြစ်တယ်ပြီးရင်တော့ကျွန်တော်တို့တွေ type C ရော type C ရဆိုတော့ dustbin လေးကိုပြလိုက်ပါတော့ပြန်ပြလိုက်ပါနော်အဲ့နေရာလေးမှာ F လေးတွေထည့်လို့ရတယ် shift လေးတွေထည့်လို့ရတယ် shift after တော့နော်အများကြီးရှိတယ် F လေးတော့နော် shift after နော် shift after ကို shift before shift after shift before နော်ဒီနေရာမှာကြာတော့နောက်ထပ် dustbin လေးတော့မယ်dustbin ထဲမှာဒီနေရာမှာရေးအောင်ဆိုတော့ bus owner OW and owner ရဲ့အောက်မှာ managing director ဆိုပြီးတော့ဒါဆွဲထားတဲ့ဟာရှိတယ်နော်ပြီးတော့ဒီ worker ရဲ့အောက်မှာပါရှိမယ်ဆိုတော့ worker ရဲ့အောက်မှာကြာတော့နောက်ထပ်daily worker ဆိုပြီးတော့ရှိမယ်ဒီ ILY daily worker နေစားအလုပ်သမားလေးတွေပေါ့နော် daily worker ဆိုပြီးတော့ရှိမယ်ပြီးရင်တော့နောက်ထပ်ပါတယ်ထည့်လို့ရလဲဆိုရင်ဒီနေရာမှာကျတော့ staff အပြင်ကပေါ့နော်နောက်ထပ်ဒီနေရာမှာကျတော့အလုံးချုံ security ရှိမယ် SACURITY security နော် security ရဲ့အောက်မှာပါရှိမလဲဆိုတော့နောက်ကလင်နာလေးရှိမယ် CLA ရဲ့အနီးကလင်နာနော်ကလင်နာဒီမှာပဲဒီနေရာမှာပါရှိမလဲဆိုတော့နောက်ထပ်
Generate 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 workers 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 ဒါစက်ရုံတင်ရုံအနေနဲ့နေပြီးတော့ကျွန်တော်တို့လည်းSmartArtလေးတွေဖန်တီးရှိတာပေါ့နော်ကိုကစက်ရုံလောက်သားတွေဖြစ်တယ်ဆိုတော့ဒါအထက်အပေါ်ဆုံးမှာတော့ဒီကတထဲဆိုပြီးတော့ရှိတယ်အဲ့တထဲကလည်းကိုခြိုက်တဲ့နေရာမှာခွင့်ရှိဟုတ်ပြီပြန်တော့ဒီနေရာမှာပုံနာကနေပြီးတော့တွေ့ပေးထားတာ Managing Director ပြောရှိမယ်Managing Director ရဲ့အောက်မှာ HR Manager ရှိမယ် Assistant HR Manager ရှိမယ် Class လေးတွေရှိမယ်ဒါမှမဟုတ်ဒီ Class ဆိုတဲ့နေရာမှာပြင်ကျင်တယ်သူ့ကိုပြင်ကျင်တယ်ဆိုရင်တော့ Test Pin ဆိုတာရှိတယ်အဲ့ Test Pin ဆိုတဲ့နေရာမှာ Class ကိုကျွန်တော်တို့ကဗာပေးရန်ကောင်းမလဲဆိုတော့Manager MANAGER Manager တွေရှိမယ်ဒီနေရာမှာကျတော့ class တွေရှိမယ် CLARKS class ရှိမယ်နော် class ရဲ့အောက်မှာ CL လေးတွေရှိမယ် workers class ရဲ့အောက်မှာ workers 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 လို့ရှိမယ်နော်ကြည့်တာဆိုရင်တော့ဒီ test pin ကိုပိတ်လိုက်ပါမယ် test pin ကိုပိတ်လိုက်တော့ဒါ SmartArt ထည့်တယ်ဆိုတာဒါမျိုးတွေခေါ်တာပေါ့နော်နောက်ထပ်နေ့တို့လေးတခုလုပ်ကြည့်ပါမယ်နောက်ထပ်ပါလေလုပ်လို့ရတယ်လဲနော်ပြီးရင် insert SmartArtမှာနောက်ထပ် SmartArt လေးတခုထည့်ကြည့်မယ်ဒါလေးတခုထည့်ကြည့်မှာပေါ့နော်ပြင်နေလိုက်တယ်ပြီးရင်အဲ့ဒါလေးကိုလို့ဆိုလို့အခြေသေးလေးတွေလုပ်လို့ရပါတယ်ဟောဒီဘက်မှာတခုထည့်ကြည့်မယ်ပြီးတော့အဲ့နေရာမှာစာတွေရေးမယ်ဆိုတော့38ဒီအောက်ဆုံးကနေစာရေးမယ်ပေါ့နော်အောက်ကနေစာရေးမယ်ဆိုတော့ဒီအောက်ကနေစာရေးမယ်ဆိုတော့အဲ့နေရာမှာဗာရေးရင်ကောင်းမယ်ဆိုတော့ဒီကတော့import မှာပေါ့နော်import IMPORT import ရှိမှပြီးရexport ရှိမှ EXPORT export import export နောက်ပြီးတော့ deliver deliver DLIN BR deliver deliver wholesale retail wholesale and wholesale and retail RETAILS retails wholesale and retail လက်လီလက်ကထင်းဝေးတာရှိမယ် import ပြီးရင် export ရှိမယ် deliver wholesale and retail ရှိမယ်နော်လက်လီလက်ကရောင်းတဲ့ဟာလေးရှိမယ်ပြီးရင်တော့ဒီနေရာမှာဒါလေးတွေအကုန်လုံးမိတို့ကြံ့တဲ့လိုမျိုးရေးပြီးသွားရဆိုရင်ဒီမှာ test pin ကိုပိတ်လိုက်ပါဒီမှာလေးပိတ်လို့ရပါတယ်နော်ဟုတ်ပြီကဲဒါဆိုရင်တော့ SmartArt လေးတွေဖန်တီးတယ်မလို့ထင်ပါတယ်ကုမ္ပဏီတော်တော်များများမှာဒါမျိုးတွေကိုတော်တော်များများသုံးတာကိုမြင်တွေ့ရမှာဖြစ်ပါတယ်အဲဒါကြောင့်မလို့ဇက်ဥမှာအလုပ်ချင်တဲ့ကျောင်းသူကျောင်းသားတွေကဒါလေးတွေကိုတည်ထားဖို့လိုတာပေါ့နော်ကဲဒါဆိုရင်ဒီတိုင်းသွားမယ်ဆိုရင် import exportပြီးရင်ပြန်ထုတ်တဲ့ export ပြီးတော့ deliver wholesale retail ဆိုပြီးတော့ဖြန်းတဲ့ဟာလေးတွေရှိတာပေါ့နော်အမျိုးမျိုးရှိပါတယ်ပုံစံလေးတွေအောင်နော်ကဲဒါဆိုရင်ဒီနေရာလေးတွေမှာပြင်လို့ရတဲ့အနေထားလေးတွေပါရှိသေးလဲဆိုရင်အဲ့နေရာလေးတွေမှာလည်းပါလို့ရလဲသေးလို့ရမယ်ရှုံးလို့ရမယ်ရှင်းလို့ရမယ်အဲ့ဒီဟာလေးတွေ point 1 point နော်နောက်ထပ် point တစ်ခုကို copy ပေါ်မယ်ဆိုရင်တော့ control နဲ့ copy ပေါ်နော်ဒီမှာအဲ့လိုမျိုးပေါ်လို့မရဘူးဆိုရင်တော့home ထဲမှာ copy ဆိုတာရှိပါတယ် paste နော် paste ဆိုရင်နောက်ထပ်တစ်ခုထပ်ဝင်လာမယ်ဒီမှာလေးတစ်ခုနောက်ထပ် paste တစ်ခုထပ်ဝင်လာမယ် copy paste နော်နောက်ထပ်ဒီနေရာမှာနောက်ထပ်ဒီနေရာမှာတစ်ဆင့်ရှိမယ်နော် import export deliver wholesale and retail ဆိုပြီးတော့ရှိတာပေါ့နော်ဒါကတော့ SmartArt အကြောင်းတွေကိုရှင်းပြပေးတာဖြစ်ပါတယ်အကြောင်းသူကျောင်းသားတွေအကုန်လုံးနားလည်လိမ့်မယ်လို့ထင်ပါတယ် SmartArt ထဲမှာလည်းပုံစံမျိုးတွေ design မျိုးတွေအများကြီးရှိပါတယ်နော်အဲ့ဒီကမိမိတို့ကြံ့တဲ့ SmartArt လေးတွေကိုရွေးချယ်ပြီးတော့အသုံးပြုနိုင်ပါတယ်
ဒီနေရာမှာတခါနောက်ထပ်ထပ်ပြင်ချင်တယ်ဆိုရင်ဒီဇိုင်းလေးတွေမှာမိမိတို့ကြံ့တဲ့ပုံစံမျိုးလေးတွေကိုရွေးချယ်ပေးလို့ရပါသေးတယ်ဟောဒီနေရာမှာဟောဒါလေးတွေဟောဒါမျိုးလေးတွေအများကြီးပြပြင်လို့ရပါသေးတယ်ဟောဒီမှာဒီဇိုင်းလေးတွေဆွဲမယ်ဒီနေရာမှာလည်းဒီဇိုင်းလေးတွေပုံစံလေးတွေအများကြီးရှိသေးတယ်ကဲနောက်ထပ်ပါတယ်ရှိသေးလဲဆိုရင်ဟောဒီအပေါ်မှာရောအောက်ထပ်မှာရောနော်ဒီဇိုင်းကိုမိမိတို့ကြံ့တဲ့ဒီဇိုင်းလေးတွေကိုရွေးချယ်ပြီးတော့အသုံးပြုနိုင်ပါတယ်ကဲနောက်ထပ်ဒီဇိုင်းလေးတစ်ခုကိုရွေးချယ်အောင်ဟောဒီမှာနော်ရပြီဒီဘက်ကိုတော့ကြည့်အောင်ဒီဘက်မှာလည်းသူကပါတယ်ရှိသေးလဲဆိုတော့ဟောဒီလိုပုံစံမျိုးတွေတော့ရှင်လားဒီလိုပုံစံမျိုးတွေလိုချင်တာလားကိုကြိုက်တဲ့နမူနာဒီဇိုင်းလေးတွေကိုရွေးချယ်ပြီးမှအသုံးပြုကြည့်ပေါ့နော်ဟိုသူမှပါလာတဲ့ original အတိုင်းကိုလည်းကိုကလက်ခံစရာမလိုပါဘူးဒီမှာဘယ်ဟာနဲ့ပို့ပြီးတော့တင်းတော်မလဲဘယ်ဟာကနေပြီးတော့ကိုတက်ပို့လာမလဲဆိုပြီးတော့ရွေးချယ်ပြီးတော့အသုံးပြုပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီ SmartArt နဲ့ပတ်သက်ပြီးတော့တော်တော်လေးလုံလောက်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာလည်းဆက်လိုက်ပြီးတော့လေ့လာကြည့်စေချင်ပါတယ်